မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနေရဲ့ဇူလိုင်လ3ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့လာရှုမြို့အနီးစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်တပ်အကြားတိုက်ပွဲပြင်းထန်နေပြီးလူနေရပ်ကွက်တွေထဲလက်နက်ကြီးကြီးကြားရပောက်ကွဲခဲ့တာကြောင့်လူ6ယောက်သေဆုံးခဲ့ပါတယ်။တနင်္သာရီတိုင်းတဝဲအထူးစီးပွားရေးဆောင်အတွင်းမနေ့ကမနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲထဲမှာတော့နှစ်ဖက်ထိခိုက်မှုတွေရှိခဲ့တယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်တန်တွဲမှာလေရင်နဲ့ဘုံကျဲတာကြောင့်အမျိုးသမီး9ယောက်ဒဏ်ရာရသွားတဲ့အကြောင်းသတင်းပေးပို့ချက်တရုတ်ရင်းနှီးမြှုပ်နှံမှုနဲ့ကြောက်မီးသွေးဆက်ယုံဆောင်မဲ့ချောင်းဆောင်မှာဘသူတွေကမြေတွေဝယ်နေကြပါတည်းကချင်ပြည်ဖက်ကန့်ဒေသကရေကြီးမှုအကြောင်းသတင်းပေးပို့ချက်နဲ့ဂရီနီပြည်ကစာတင်ကြောင်းတွေမှာဘာရီလိုအပ်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှမ်းပြည်မြောက်ပိုင်းလာရှုမြို့နေစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်တပ်တွေကြားတိုက်ပွဲပြင်းထန်နေပြီးလူနေရပ်ကွက်တွေထဲလဲနဲ့ကြီးကြီးကြားရောက်ပေါက်ကွဲခဲ့တာကြောင့်လူ6ဦးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့မနေ့ခုနိုင်ဝင်းကျင်လောက်မှာလာရှုမြို့ရပ်ကွက်တစ်ပြူဟာလမ်းထဲကနေအိမ်တအိမ်ထဲလဲနဲ့ကြီးကြီးကြားရောက်ပေါက်ကွဲတဲ့အတွက်အမျိုးသမီး2ဦး၊ကလေး2ဦး၊အမျိုးသား2ဦးစုစုပေါင်း6ဦးသေဆုံးခဲ့ရတယ်လို့အိမ်နီးချင်းတွေကပြောပါတယ်။သေဆုံးသွားသူမြစ်သားစုမှာမှုတ်ဆိုးမှဖြစ်သူတော်မခေါ်မကြီးနဲ့တာကြီးစနီးမောင်နာအပြင်ရှစ်လသားရွယ်ကလေးငယ်တဦးသားငယ်လေးတဦးအဲ့ဒီအိမ်မှာလာနေပြီးကြောင်းတက်နေတဲ့ရွာကလေးတဦးစုစုပေါင်း6ဦးတည်ဆုံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်လာရှုံမြို့နယ်နောင်မွန်ကျေးရွာနေစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်တွေကြားမင်းညတကောင်ချိန်ကစပြီးတိုက်ပွဲတွေလည်းပြန်လည်ပြင်းထန်လာတာဖြစ်တယ်လို့ဆိုပါတယ်တနင်္သာရီတိုင်းရေပြူမြို့နယ်တဝဲအထူးစီးပွားရေးဆောင်မှာတော့မနေ့ကမနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနှစ်ဖက်ထိခိုက်မှုတွေရှိနေတယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်တဝဲအထူးစီးပွားရေးဆောင်ဒေသကိုအင်အား100ကျော်ပါတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းကဝင်ရောက်လာတာကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့လဲဆောင်ရွာနာမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ပွဲထဲမှာတော့တော်လှန်ရေးတပ်ဖွဲ့တွေဘက်က PDF ရဲဘော်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီဘက်ကတော့4ယောက်ထပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတယောက်ကတန်လွင်ထိုင်းကိုပြောပါရယ်တဝဲအထူးစီးပွားရေးဆောင်ဒေသတွေကိုစစ်ကောင်စီတပ်ကတကြောပြန်စစ်ကြောင်းထိုးလာတဲ့အတွက်ရွာပေါင်း10ရွာလောက်ကဒေသခံထောင်ထဲချီထွက်ပြေးတိမ်းရှောင်နေကြရပါတယ်မြန်မာထိုင်းနယ်စကရင်ပြည်နယ်မြဝတ်တီမြို့အမှတ်9ရပ်ကွက်ရဲတပ်ဖွဲ့နယ်တွင်ခေါင်းဆောင်ကိုစူလင်လတ်တရနေ့ညပိုင်းကအမိမတိလက်နဲ့ကင်တပ်ဖွဲ့ကလာရောက်ပစ်ခတ်တပ်ဖြတ်သွားတယ်လို့မြို့ခံတွေက KIC ကိုပြောပါတယ်တပ်ဖြတ်ခံရသူနဲ့ထင်းရဲစော်မြင့်နိုင်38နှစ်ဟာမူရင်စေဝါဂိမ်းမြုံပြည်တန်စာယုံ KTV ယုံပိုင်ရှင်တွေကိုဖမ်းဆီးငွေညှစ်ယူတဲ့နေရာမှာနာမည်ကြီးတယ်လို့လည်းမြို့ခံတွေကပြောပါတယ်ပြစ်ခတ်တပ်ဖြတ်ခံရမှုတည်င်းနဲ့ပတ်သက်ပြီးစစ်ကောင်စီဝါဒဖြန့်တည်င်းတွေကတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေပြစ်ခတ်တပ်ဖြတ်တယ်လို့တည်င်းထုတ်လွှင့်ပေမယ့်မြုပ်ခံတချို့ကတော့အပြည့်ရဲ့လက်နက်ကန်အဖွဲ့တွေနဲ့ပြည်တနာဖြစ်ပြီးအချင်းချင်းပြစ်ခတ်မှုဖြစ်ပွားရာကနေတည်ဆုံရတာလို့လည်းပြောပါတယ်ရှမ်းပြည်တောင်ကြီးခရိုင်စီဆိုင်မြို့အတွင်းမှာဒေသခံတွေရဲ့အိမ်အလုံးကြီး40ကျော်ကိုစစ်ကောင်စီတပ်နဲ့ပို့ပြည်သူစစ်အဖွဲ့တို့ကပူးပေါင်းပြီးတော့မိရှုဖျက်ဆီးခဲ့ကြတယ်လို့ဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။စီဆိုင်မြို့တောင်ဘက် -20 လောက်ဝေးတဲ့ရေဖြူရွာနဲ့ကယန်းလေးရွာကနေအိမ်16လုံးကိုဇွန်လ29ရက်နေ့ကမိရှုခဲ့ပြီးမေလ15ရက်နေ့တုန်းကလည်းအိမ်အလုံးကြီး24လုံးကိုမိရှုခဲ့တာဖြစ်တယ်လို့ PNL ရဲ့ပြန်ကြားရေးတာဝန်ခံခွန်ရရန်ကပြောပါတယ်။လက်ရှိစီဆိုင်မြို့အတွင်းမှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းနဲ့ပိုးပြည်သူစစ်အဖွဲ့အင်အားရာခဏန်းလောက်ရှိတဲ့ပူးပေါင်းစစ်ကြောင်းကထိုးစစ်ဆင်တိုက်ခိုက်နေပြီးရွာတွေကိုလည်းမီးတင်ရှို့နေတာပဲဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းမှာငါလကြော်ကြားတိုက်ပွဲတွေစစ်ကောင်စီတပ်ဘက်ကလေကြောင်းလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေကြောင့်နေအိမ်အဆောက်အုံ1000ကျော်ထိခိုက်ပျက်စီးသွားတယ်လို့ပိုးလူငယ်အစည်းအရုံး PYO ကသတင်းထုတ်ပြန်ထားပါတယ်။နာ
ားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်တန်တွဲမြို့မှာမနေ့ကနေ့လယ်ပိုင်းကစစ်ကောင်စီတပ်က Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသမီး9ယောက်ဒဏ်ရာရရှိသွားခဲ့ပါတယ်။အသေးစိတ်ကိုတော့ Narendra ကအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။တန်တွဲမြို့နယ်မြုံပြင်ကြီးရွာကိုဇူလိုင်လ2ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီက Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်လူငယ်အမျိုးသမီး2ဦးအပါအဝင်အမျိုးသမီး9ယောက်ဟာထိခိုက်ဒဏ်ရာရရှိသွားတာဖြစ်ပါတယ်။တိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိဘဲနဲ့မြုံပြင်ကျေးရွာအနီးတစ်ဝိုက်ကိုဇွန်လ2ရက်နေ့နေ့လယ်ပိုင်းကဂျက်ဖိုက်တာနဲ့ဘုံးလာကျဲခဲ့တာဖြစ်တယ်လို့ဒေသခံအမျိုးသမီးတယောက်ကအခုလိုပြောပါတယ်။ညာကတိုက်ပွဲလည်းမရှိဘဲနဲ့တမောတကာရာကိုလာပိုက်စော်အင်တီတချို့လေးပြောင်းလာတယ်။မိုဒီကလည်းရောနဲ့ရောသားဒီကလည်းအေးအေးဆင်းဆင်းနော်နေတဲ့အရှင်ဖရိုက်ခါအခုပဲလာလို့တိုက်ခိုက်တဲ့အခါအငိုင်းမီးဟာပါရင်ငေါရောက်တော့တင်ရပါပြီ။စိုးရင်ရတဲ့အနေထောက်တော့မရှိလို့ပြောပါရစေ။ရွာထဲမှာအေးအေးတက်သားတွေရှိနေတဲ့ဆိုပြီးတည်င်းပိပို့သူတွေရှိနေတာကြောင့်အခုလိုလာရောက်ဘုံကျဲခံရတာဖြစ်တယ်လို့လဲတန်ရွေးမျိုးခံအမျိုးသားတယောက်ကပြောပါရစေ။တန်ရွေးမျိုးနေနဲ့ငပလီမျိုးအနီးနားတွေမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာကြောင့်တန်ရွေးမျိုးမှာရှိတဲ့ခရိုင်ပညာရေးမှုယုံမျိုးနေပညာရေးမှုယုံတို့ကိုတန်ရွေးမျိုးတောင်ဘက်ကွာမျိုးကိုရွှေ့ပြောင်းထားတယ်လို့လဲသိရပါရစေ။2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကနေအခုနှစ်ဇွန်လ10ရက်နေ့အထိစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းပစ်ခတ်မှုတွေကြောင့်အရသာ319ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူ1146ဦးအထိရှိကဖမ်းဆီးခံရတဲ့သူဟာ452ယောက်ကြီးရှိတယ်လို့ EE ရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်ကြောင်မီသွေးဆက်ယုံဆောင်မဲ့ချောင်းစုံမှာစစ်ကောင်စီတပ်နဲ့နှိဆက်သူတွေကမြေတွေကိုချင်းချောက်ဝယ်ယူနေတယ်လို့ဆိုကြပါရယ်အချင်းနဲ့အသေးစိတ်ကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနဒီယာတင်ဆက်ထားပါရယ်မွန်ပြည်နယ်ချောင်းဆောင်မြို့နယ်ဘလူးကျွန်းမှာကြောင်မီသွေးတုံးလျက်စစ်တပ်အားဖြင့်ဆက်ယုံတိစောက်ဖို့အတွက်မွန်ပြည်နယ်စစ်ကောင်စီနဲ့နှိဆက်သူတွေကမြေတွေကိုချင်းချောက်ဝယ်ယူနေတယ်လို့ဒေသခံတွေကဆိုပါရယ်မွန်ပြည်နယ်စစ်ကောင်စီကအကောင့်ထဲပေါ်မဲ့ကြောင်မီသွေးတောင်လျက်စစ်တအားပေးဆက်ရောင်ကိုချောင်းဆောင်မြို့နယ်မြောက်ပိုင်းရှိကလွေရွာနဲ့တရဲကျေးရွာအကြားရှိတရဲမြက်ကန်ဘေးမှာတည်ဆောက်ဖို့ရထားတယ်လို့ဒေသခံတွေကဆိုပါတယ်။ကြောင်မီသွေးစီမံကိန်းလောက်မှဆိုပြီးဦးအောင်ကြီးတိုင်းနဲ့နေဆက်သူတွေကမြေတွေလိုက်ဝဲနေတယ်။မရမှုစီရင်လဲတိုက်မဲ့ပညာနဲ့ချင်းချောက်နေတာမျိုးရှိနေတယ်။လက်ရှိမှာတော့တနိတော်ဧက90ခါဝယ်ယူထားပြီးဖြစ်တယ်လို့ချောင်းဆောင်မြို့နယ်အထွေထွေအောက်ချုပ်ရေးရုံးရှိအချက်လက်များအရသိရပါဗျ။ချောင်းဆောင်တွင်ကြောင်မီတွေးလျက်စစ်တာအဘေးဆက်ရောင်စီမံကိန်းအကောင့်ထဲဖော်မဲ့အစီအစဉ်ကိုပြီးခဲ့တဲ့ဇွန်လ24ရက်နေ့ကမြန်မာနိုင်ငံဆိုင်ရာတယောက်တမ်မတ်ကြီးအဖွဲ့နဲ့တွေ့ဆုံခဲ့စဉ်မှာဆွေးနွေးခဲ့တဲ့အကြောင်းကိုမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကရင်းရဲလူမှုကွန်ရက်ဆာမင်းနာကနေတစိထောက်ဖော်ရေးသားခဲ့တာဖြစ်ပါတယ်။ကြမ်းမိတွေကတဘာဝအပေါ်ဝင်ခြင်းအန္တရာယ်များတယ်အဲ့ဒီဆက်ရုံကိုကျွန်တော်တို့ဘလူးကျောမှာလာစောက်မယ်ဆိုတော့ဦးအောင်ကြည်တိုင်းကသူတို့မိသားစုအကျိုးစီးပွားရေးအတွက်စသည့်မြေကိုချနေလိုက်တယ်လို့ပဲအမြင်တယ်အဆိုပါချောင်းဆောင်မြို့နယ်ဘလူးကျွန်းတွင်တရုတ်ဂျပန်ကိုရီးယားအစရှိတဲ့နိုင်ငံများမှကုမ္ပဏီတွေကခေတ်ဆက်ဆက်ကကွင်းစင်လည်လာမှုပြုလုပ်ခဲ့ပေမဲ့လည်းအခုကြမ်းမိတွေဆက်ရုံစီမံကိန်းကိုမြို့တဲ့အစိုးရလက်ထက်ကသဘောတူခွင့်ပြုချက်ရထားတဲ့စီမံကိန်းဖြစ်တာကိုမသိရှိဘူးလို့ဒေတာခန်တွေကဆိုထားပါတယ်ရှင်ကချင်ပြည်ဖကန်းမြို့မှာတော့ဥရုချောင်းရေကြီးရေရှမ်းမှုကြောင့်မြို့ပေါ်ရက်ွက်၄ခုရေဘေးသင့်နေစေဖြစ်တယ်လို့ရေဘေးကယ်ဆယ်ရေးအဖွဲ့တွေကပြောကြပါတယ်ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ဖကန်းမှာဂျွန်လကုန်ပိုင်းကစပြီးမိုးတဲထန်စွာရသွန်းပြီးဥရုချောင်းရေကြီးရေရှမ်းလာတာကြောင့်မြို့ပေါ်ရက်ွက်တွေဖြစ်တဲ့မြုံမရက်ွက်ငပြောတော်ရက်ွက်မရှိကထုံရက်ွက်အေးမြတရရက်ွက်နေပြည်သူတွေရေဘေးသင့်နေတာ၃ရက်ကြာသွားပြီဖြစ်တယ်လို့ကျဘီကစီအဖွဲ့ကပြောပါတယ်လက်ရှိအချိန်မှာတော့ဖကမမိုးသိပ်သွားပြီးဥရုချောင်းရင်ငါပေလောက်ကြာတော့ပြီမဲ့လဲအခုပြောခဲ့တဲ့ရက်ွက်လေးခုရဲ့ချုံအနေရမှာရေအနက်လူတည့်ရက်ကြော်တိရှိနေပြီးအခုလိုရေတွေအမြန်မကြရတာဥရုချောင်းကျန်းပြင်းပြင်းတက်လာတာကြောင့်ဖြစ်တယ်လို့ကျဘီကစီအဖွဲ့ဝင်သူကခုလိုပြောပါတယ်ကျွန်တော်နေပြီးဆိုတဲ့ခါကျတဲ့ခါကျတော့ချောင်းကျန်းပြင်းကတဖြည်းဖြည်းနဲ့ဒီကြီးကြီးတူရဆော့တာတွေနဲ့ဆိုမြင့်တက်လာတဲ့ခါကျတော့အော်ဒီရဘလောက်ကြီးကြီးကြီးလို့ဆိုလို့ရှိရင်အပေါ်ဘက်ဆန်တက်ခဲ့လို့ဒါလည်းအလုပ်ဖြစ်တော့ကျောက်စင်းကုမ္ပဏီတွေကအေးနန်ချောင်းပင်းမြေစာပုံစံပြရာကနေမိုးရည်ရောက်လာချိန်မှာတော့မိုးရည်ကြောင့်မြေစာတွေဟာ
ချောင်းသေးကိုမိုးရင်နဲ့အတူစီးဝင်သွားတာကြောင့်ချောင်းမျက်နှာပြင်နှုံးတွေစုပုံကတနေ့တဲ့နဲ့ချောင်းချမ်းပြင်ပုံမမြင်တက်လာကမိုးရတီတိုင်းရေမျက်နှာပြင်ပုံမချေပြန့်လာတာကြောင့်ရေကြီးရေရှမ်းမှုတွေဟာပုံမဆိုးဝါးလာနေတာပဲဖြစ်ပါတယ်။ရေပင်းတဲ့ပြည်သူတွေကကွန်ဖောင်ဒေးရှင်းပရာဟိတအလုံးရဲ့အတင်းကနေပြီးတော့ရလာတဲ့အလုံငွေတွေကိုစီမံခန့်ခွဲပြီးတနေ့ကနှစ်ချင်းထမင်းထုံးတဲ့တောက်ရည်တွေကိုအင်တန်ရရောက်လေတွေနဲ့ပို့ဆောင်ပေးနေလို့တည်ရပြီးရေပင်းတဲ့ပြည်သူတွေက60ရာခိုင်နှုန်းဝန်းကျင်နေအင်သွင်းမှာပဲရှိနေဆဲဖြစ်ပါတယ်။ဒါပြင်တစ်ဖက်မှာလည်းရေကြီးရှမ်းမှုကြောင့်မိတိုင်တွေပြက်စီပြီးလက်စင်မီပြက်နေတာ9ရက်လောက်ရှိပြီလို့သိရပြီးပြန်နေပြုတ်ပြင်ဖို့အချိန်တလားလောက်ကြာမြင့်နိုင်တယ်လို့ဖက်ကမျိုးနေပြည်သူတွေကဆိုပါတယ်။အခုလိုအချိန်တွေတော့ဖက်ကမျိုးအခြေကပြည်သူတွေကဖုန်းအားတွေကွန်ပျူတာနဲ့တူဆက်သွယ်ဖို့ခက်ခဲလာတယ်လို့အစားအသောက်ချက်ပြုတ်ရမှလည်းခက်ခဲလို့ကြုံတွေ့နေရတယ်လို့ဖက်ကမျိုးနေအမြဲတူကခုလိုပြောပါတယ်။ကွန်ဖောင်ဒေးရှင်းပရာဟိတလူငယ်တင်းအဖော်ပြချက်အရရေဘေးတင်ပြည်သူဦးရဟမျိုးမရက်ကွက်934ဦးမပြောတော့ရက်ကွက်950ဦးမရှိကထောင်ရက်ကွက်250ဦးနဲ့အိမတရရက်ကွက်924ဦးတိရှိနေတာပဲဖြစ်ပါတယ်ဂရနီပြည်မှာရှိတဲ့ဆစ်ဆောင်စခန်းတွေထဲဖွင့်လှစ်ထားတဲ့စာတင်ကျောင်းတွေမှာတော့စာတင်ဆောင်တွေနဲ့တင်ယွန်းညွန်းနှန်းဖတ်စာအုပ်တွေတင်ထက်ကူပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းတာဝန်ခံတွေကပြောကြပါတယ်။ဒီကျောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။အခုစတင်နေပြီဖြစ်တဲ့ပညာသင်နှစ်မှာကျောင်းသားဥယျာဉ်ပေါင်း4600ကျော်နဲ့စာသင်ကျောင်းပေါင်း450ကျော်ရှိပြီးအဲ့ဒီကျောင်းတွေမှာစာသင်ဆောင်တွေအပြင်ဖတ်စာအုပ်စာရေးကိရိယာတွေနဲ့တင်ထောက်ကူပစ္စည်းတွေလိုအပ်နေပါတယ်လို့စာသင်ကျောင်းတာဝန်ခံတွေနဲ့ဆရာဆရာမတွေကပြောပါတယ်ဒီမော့ဆိုအနောက်ဖက်ခြမ်းကရောင်ချီဦးစီးရှောက်စာသင်ကျောင်းမှာ Grade 7ကိုထပ်တိုးဖွင့်ထားပြီးကျောင်းသားဥယျာဉ်တရကျော်အတွက်စာသင်ဆောင်အပြင်စာအုပ်တွေနဲ့ဆရာဆရာမတွေလည်းလိုအပ်နေတယ်လို့ကျောင်းသားဝန်ခံ CDM ဆရာမနော်မီအေကပြောပါတယ်အဓိကစာသင်ဆောင်ပေါ့နော်ပြီးခဲ့ကြတော့ဒီတနေ့စာသင်တဲ့အခါမှာကျွန်တော်တို့ကျောင်းသားတွေအတွက်ဘယ်လိုစိုးရိမ်မှုရှိလဲဆိုတော့ဟိုစာအုပ်တွေလည်းမလုံလောက်ဘူးကျောင်းသားပေါ်ကျွန်တော်တို့စိုးရိမ်တာကဘာစိုးရိမ်လဲဆိုတော့ဖတ်စာအုပ်တွေမရှိတဲ့တက်ကြတော့ကလေးတွေကျွန်တော်တို့သင်ကြားခါမှာတအားနဲ့ကလေးတွေမတင်ယူလာရမအောင်ကျမတို့ဆိုရင်မရှိတယ်။နောက်ဒီတနေ့ကကြတော့ဆစ်ဆောင်တွေကလည်းထပ်တိုးလာတယ်။ပြီးကျမတို့နောက်တဒန်းလည်းထပ်ဖွင့်ခကြတော့ဟိုကျောင်းဆောင်လည်းလိုအပ်သွားတယ်။ကျောင်းဆောင်လည်းလိုတယ်ဆက်ဆံမလည်းလိုတော့ဗောနော်။ဒီမော့ဆိုအနောက်ဖက်ချမ်းရှိကျောင်းသား90ကျော်သာရှိတဲ့စာသင်ကျောင်းမှလည်းကျောင်းဆောင်အပြင်ဖက်စာအုပ်တွေလိုအပ်နေတယ်လို့အဲ့ဒီကျောင်းမှစာသင်ပေးနေတဲ့ CDM ဆရာမဒေါ်ခရစ်စတင်းကပြောပါတယ်ပြီးခဲ့တဲ့စာတင်နေ့မှာအထက်တန်းကိုကျောင်းဆောင်ကြီးတစ်ဆောက်ထဲလူဦးရေရာနဲ့ချီပြီးတင်ကြားနိုင်ခဲ့ပေမဲ့စစ်ကောင်စီတပ်ကလေရင်နဲ့မကြာခဏဗိုလ်ကျဲတာလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိလာတဲ့အတွက်မိုးကန်တဲ့ကျောင်းရဲ့ပုံစံမျိုးကိုနေရာဆယ်နေရာလောက်ဝေဝေးမှခွဲထားပြီးတင်ကြားပေးနေရတယ်လို့စစ်ရှော်တွေကိုကူညီပေးနေတဲ့ဂျီလဲမြေအဖွဲ့ကဦးစော်မင်းထိုက်ကပြောပါတယ်တချို့ဒီပါတွေလိုအပ်လဲဆိုတော့မိုးကလိုအပ်မယ်နောက်ပြီးတော့စာအုပ်တွေမိုးရင်မစိုးအောင်ထီးတွေလိုအပ်မယ်နောက်ဒီမိုးကအင်ကြီးလေးတွေလိုအပ်မယ်ပေါ့နော်စာအုပ်ဘောပင်ခဲတံကွန်ပါဘူးအစရှိတဲ့အကြောင်းသုံးပစ္စည်းနဲ့အတိုင်းလုံးလုံးမှာလိုအပ်လဲရှိရပေါ့နော်ဒီလိုအမှုတွေကိုဂရနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ပညာရေးဌာနအနေနဲ့လည်းအခက်အခဲတွေကြားကနေဖြစ်စီပေးနိုင်ဖို့ကြိုးစားနေတယ်လို့ IEC ပညာရေးဌာနဒုတိယဌာနမူဆရာညီညီစောကပြောပါတယ်တကယ်လို့ပဲဘောနော်နိုင်ငံတကာအလူရှင်တွေရှိမယ်ဆိုရင်ကျွန်တော်တို့အနေနဲ့ဘောနော်ဒါကိုဖြစ်စီပေးနိုင်မယ်လို့ထင်တယ်ဘောနော်IEC အနေနဲ့ကြာနေပြီဖြစ်တဲ့စာတင်ဆောင်အမိုးတွေကိုပြန်လည်ပြုပြင်နိုင်ဖို့အတွက်မြို့နယ်အလိုက်မိုးကတွေကိုတိတ်တရကြော်ဖို့ဝင်ငါခက်ပြီမဲ့လဲကြောင်းများလာတဲ့အတွက်မလိုလောက်သေးဘူးလို့ IEC ပညာရေးဌာနဒုဌာနမူကဆိုပါတယ်ဒီလိုအမှုတွေအပြင်ကြောင်းဆရာဆရာမတွေအတွက်လည်းလစီကူညီထောက်ပံ့ပေးနိုင်မဲ့ပတ်ပူမှုတွေလည်းလိုအပ်နေတယ်လို့ဆိုကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။